အနာသိန်းကာလာအတွင်းမွန်ပြည်နယ်မှာစစ်ကောင်စီတပ်ရဲ့ဖမ်းဆီးတပ်ဖြတ်တာအပြင်ပြစ်ခတ်မှုတွေကြောင့်အရသာသေဆုံးသူ60ထိရှိလာပြီလို့နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့ထုတ်ပြန်ချက်တွေကသိရပါဗျ။ AAPP ရဲ့အဆိုအရစစ်တပ်အနာသိန်းနှစ်နှစ်ကျော်ကာလအတွင်းနိုင်ငံတော်အမှာတပ်ဖြတ်ခံရတဲ့အရသာ3600နီးပါးရှိလာပြီ။အဲ့ဒီထဲမှာမွန်ပြည်နယ်ကအရသာ60ဦးပါဝင်နေတယ်လို့မေလ26ရက်နေ့မှာထုတ်ပြန်ထားပါဗျ။အရသာပြည်သူတွေဟာငြင်းချမ်းစွာဆန္ဒထုတ်ဖော်စဉ်ပြစ်ဒဏ်ခံရတာဖမ်းဆီးခံရပြီးညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံရတာလမ်းသွာလမ်းလာရင်ပြစ်ဒဏ်ခံရတာစစ်ကောင်စီကကျွေးရွာတွေထဲလက်နက်ကြီးပစ်ခတ်မှုကြောင့်ထိမှန်သေဆုံးတာတွေရှိနေပါတယ်။အရသာပြည်သူသေဆုံးမှုရစကိုင်းတိုင်းက1584ဦးနဲ့အများဆုံးပါဝင်နေပြီးမွန်ပြည်နယ်နဲ့နီးတဲ့ပဲခူးတိုင်းမှာ228ဦး၊တနင်္သာရီတိုင်းမှာ132ဦးပါဝင်နေတာပါ။AAPP ကတော့အရသာပြည်သူတွေတိတ်ဆုံးမှုကိုလက်လန်းမီတလောက်ကောက်ယူထားတာဖြစ်ပြီးမြေပြင်မှာဒီထက်အများကြီးပိုနိုင်တယ်လို့ဆိုပါတယ်။စစ်တပ်အာဏာသိမ်းတဲ့2022ခုနှစ်ဖေဖော်ဝါရီလရက်နေ့ကနေမေလ25ရက်နေ့ထိဖမ်းဆီးခံရသူ12000ကျော်အထိရှိလာပြီးအဲ့ဒီထဲမှာထောင်ဒဏ်ပြစ်ဒဏ်ချမှတ်ခံရသူ6000ကျော်အထိရှိလာတယ်လို့ AAPP ကထုတ်ပြန်ထားပါတယ်။